မင်္ဂလာပါ။ချမ်းပြည်နယ်အစီပိုင်းဒေသမိုင်းဆက်ခရိုင်မိုင်းဆက်မြို့နယ်မိုင်းပြင်ကြားမှာရှိတဲ့မုံကျက်ကျေးရွာအနီးရှိထံပါလိုင်လန်ကူမှာဝါရင်း3လသတင်းတုံးတော်မူခဲ့တဲ့မိုင်းဖုံးဆရာတော်ဟာချမ်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းဒေသတွေကိုဝါကျွတ်နယ်လေတာနာပြုခီးစဉ်အဖြစ်ကြွားရောက်မှာဖြစ်ကြောင်းတောင်နှန်းတာနာပြုဆရာတော်အရှင်တုခမေနထံကတည်ရပါတယ်။မိုင်းဖုံးဆရာတော်ဟာမိုင်းဆက်မြို့နယ်ထံပါလိုင်လန်ကူမှာဝါရင်း3လသတင်း300ကနေတရင်ကျော်လာပြည်နေဖြစ်တဲ့2018ခုနှစ်အောက်တိုဘာလ24ရက်နေ့နံနက်ပိုင်းမှာဂူအတွင်းဒိဋ္ဌံကနေထွက်လာတာပဲဖြစ်ပါတယ်။မိုင်းဖုံးဆရာတော်ဂူအတွင်းဒိဋ္ဌံကနေထွက်လာတာကိုအနေနဲ့ရရက်ကဖူးမြော့လူတွေတွားရောက်ဆုံဆိုင်ပြီးဆရာတော်ဂူအတွင်းကထွက်လာတာနဲ့လူတန်းမှုတွေလည်းလှုပ်ခဲကြသလိုအောက်တိုဘာလ25ရက်နေ့မှာတော့ဆရာတော်ကယနေ့ရက်ဝေးကရောက်ရှိလာသူတွေကိုတရားတော်ဟောကြားတော်မူခဲ့ပါတယ်။မိုင်းဖုံးဆရာတော်ဟာနှစ်စဉ်နှစ်တိုင်းဝါရင်းကာလတွေမှာဂူအတွင်းဒိဋ္ဌံဝင်လေးရှိပါတယ်။ဆရာတော်ဟာဝါကျွတ်နယ်လေတာနာပြုခီးစဉ်အဖြစ်မိုင်းပြင်းကနေကာလိထီတင်ပွဲမိုင်းရှူးဟိုက်ပါရေတကွန်တန်ရန်လွေလင်းတောင်နဲ့လာရှိုးတိတ်နီလွယ်ဆန်စစ်တောင်တို့ကိုကြွားရောက်မှာဖြစ်တယ်လို့သိရပေမဲ့ဆရာတော်ကြွားရောက်မဲ့နေ့ရက်နဲ့အချိန်တို့ကိုတော့အသေးစိတ်တိရှိရခြင်းမရှိသေးပါဘူးကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါวันหนึ่งยาววันหนึ่งป้นกว่าวันหนึ่งยาววันหนึ่งป้นกะงานคืนยามป้นกว่างานคืนยามป้นกะป้นกะหลายหลายป้นกะหลายหลายจำตั้งใจมาติดติดยาวนอจำตั้งใจมาติดติดยาวนอมันยามเขายามไหลกว่ามันยามเขายามไหลกว่าตัดน้ำไหลเพราะตัดน้ำไหลข้าใจเหตุการณ์ดีผู้โสข้าใจเหตุการณ์ดีผู้โสจุนกันบาปเมือกเลิกเหตุการณ์ดีนี้นี่จะมุจจตาสีอย่าไปจ้องใจโลภะญาตังทุกข์ะจ้องใจโทสะญาตังทุกข์ะจ้องใจโมหะญาตังทุกข์ะจ้องใจมันมาหน้าญาตังทุกข์ะจอมใจตัณหาจอมใจอวิชชาทุกข์ทั้งทุกข์ภาคกังยานภาคกังยานทั้งขีพันธ์เกิดใหม่ทั้งขีพันธ์เกิดใหม่ภาคกังยานคนทั้งขีพันธ์เกิดใหม่ภาคกังยานคนทั้งขีพันธ์เกิดใหม่นิพพานัสสะนิสโยอตุสาธุสาธุสาธุ